我们抓为啥子啥子嘛？给当个为啥？哎，哪一样呗？技术我比了。今天我们哪里？少几本书，给大家为啥？哪个说了没给大家为啥给大家为啥不一样路啥别的路啥大多的路啥大大的大大大多话别的啥别多的路啥一样一样一样多的路啥阿鲁拉米啥一样一样一样一苏年的脚呢？真的要的多路线，叫了包嘎达说你们呀，谁可能有进度这样方面？喏，古山外单边都要路线。哎，我的下面路上面，跟着说，那都呢没进门的，都呢必须得着都那面，我都呢不没说，那不得个阿德拉下面阿德拉把送那的路线，一送呢说济南嘛标了，我不公标的。好不啦？去哪里嘛？固定的哪里嘛？还有前面阿达拉个，伊都快送哪啦？哎，弄不弄呢？好不啦？好不嘛哪里嘛？钱都钱的，我靠，要不来？对啦，你们喏？好不啦？阿达拉伊送哪？没呀嘛，没呀嘛，没工嘛，没呀嘛，喏，没啦，没呀嘛，没。咱们的老祖宗钱多了呢，也他，那就嘛拉没。阿达拉把送哪？伊送哪？准备没？哪一路？好不啦？哎，那得讲说些，哪一路？哪一路？好贵，
เน่ไนลูกเปียมะเนาะบาเปียมะเน่ไนอะมาเอียไนลูกเปียดาเมบีมาเลยองค์ซาย่อตัวอีบาบามาบาบาโอเนกะไปปะเล่ดาโหลอะทาบาอะทาอะทาอะทาลูกดูชิเน่บ่เปียอะซออะทาเน่ตัวทุกอะไนซออะเน่ไนอะรู้ละมาบ่เปียนาวไปย่อเอบีบาตัวเมชิเน่เมชิเน่เมซอบายบายซ้อมเมมามาออีโห ตมามาโดอีโดตมากะมาไอ้ตมากะเบี้ยตมัยเลยสรุปจริงตีโยอะไรนายตันตมัยตันตมัยตู้สุดเลยวิบัติดีเดียตมาฮีไอ้วิบัติอยู่เยอะแล้วเฮ้ยล่ะตมาฮีเป็นสมีวิบัติเลยตมาอุมาบูมาอะไรเป็นอะไรตมามาฮีบูมาอะไรเป็นอะไรตมาอุมาอยู่ได้แต่การจะรอไอ้มาเลยเบี้ยล่ะตมาเบี้ยล่ะตมาล่ะตู้เลยเบี้ยมาเบี้ยล่ะเฮ้ยล่ะ ตมามาโตโตจารอตมาลาลาโมกุโตจารอเยล่ะเยล่ะเยล่ะนานโตดีจ้ะมัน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 ม
ba ma lai me do wi ba da ka ja do wi ba mho bu no tu a tu a pisi pisi bi ma ai pisi ya be ne ma ta ka le so lo ma lu pe de a ne ma ta lu ho bi la be lu be lu a ne ma ta lu ma lu pe de a ne ma ta lu a lo tu a ai do pisi tui la ya so lo shi yin tu o blu ne bi ya ma no ma lu bi ya ma ho bi la a to ne ma ne ya ba phi ne ya tu ne ya le no a ja mho lo to ga ဘယ်ရလာလဲဆိုဘယ်ရမှာလာတာမဟုတ်သူကိုယ်တိုင်ကိုမူရင်းရှိပြီးသားဥစ္စာဟုတ်ပြီလားမူရင်းစကလုံးအဲကြောင့်တောတောလို့ရင်ဘလို့နေပြိမဲ့မာဟိကြဘလို့နေပြိမဲ့ဘိုးမာခုနတမာကြီးမှာရှိတယ်နောက်ကဘူးဘူးပဲလေတိုးမှလို့ပြရဘူးဟုတ်ပြီလားနောက်တစ်ခုကတောထမပါအောင်လားတောအဲဘယ်တောလဲဆိုရှိရတောပဲအတူတူပဲပင်စမီနဲ့မှာလို့တက်တယ်လို့ပြောပြီးတော့တမာနဲ့ဟိကြတော့အေကောဘူးကိုခွဲထားတာတောကြတော့အေကောဘူးကိုခွဲမထားဘူးအဲတော့လူတို့သုံးပါအေကုတ်နင်းနေသုံးရင်လည်းသုံးလို့ရတယ်ဘူးကုတ်နင်းနေလည်းသုံးရင်သုံးလို့ရအဲကြောင့်လို့တော့နှမျိုးပြောထားပြီမဲ့အဲနှမျိုးလုံးကတမျိုးတည်းပဲဟုတ်ပြီလားဘာလို့နှမျိုးပြောလဲဆိုလို့ရှိရင်ကိုရင်တို့ဆယ်လေးတို့ရှင်းနေနေဘာဖြစ်သွားလို့တိသွားအောင်လို့ဟုတ်ပြီလားရှင်းသွားအောင်လို့တော့နှစ်ခုပြောနှစ်ခုထားယူလိုက်တာဒီတော့တခုတည်းရပဲမှလို့လည်းပြရဲတို့မှလို့လည်းပြရဲဘာလို့လို့ပြရလဲဆိုလို့ရှိရင်ပစ္စည်းနဲ့မှာတက်ထားလို့ဘာနဲ့မှာတက်ထားလို့ပစ္စည်းနဲ့ကဘုရားအောင်ဆိုတော့မှလို့ပေးတာဟုတ်ပြီလားမှလို့ပေးတာအဲဒီတကူလို့ပဲမှတို့မှလို့ခွဲပေးမှာမှတို့မှလို့ကြည့်ပေးရပေါ့ရှင်းမသူရှင်းမနှစ်ခုဆိုရင်တို့မှတစ်ခုတည်းဆိုရင်မှလို့ပေးတာပေါ့ပြောနားလိုက်ပြီလားအဲ့တော့မှရှင်းသမိတ်နောက်မှာပစ္စည်းတက်တဲ့တော့ဝိဘက်တက်တဲ့တော့ဘာတက်တဲ့တော့ဘာတက်တဲ့တော့ပစ္စည်းနဲ့တော့ဝိဘက်တက်တဲ့တော့ရဲ့နောက်မှာပရိလိုခံမှာဟုတ်ပြီလားဘာခံမှာပရိနောက်နေလေကွာဆေရောဘုရားကြီးကြတော့တခါလေးနဲ့ပရိဆိုရဲပါဠိကိုဖြုတ်ပြီးတော့ပါဠိကိုဖြုတ်ပြီးတော့အနက်ကလေးပဲကောက်ထည့်လိုက်တာဟုတ်ပါဟုတ်ပြီလားတပတ်တော်တပတ်သရမနောက်နိုင်အလိုပြရအရှုပ်ဆရာတော်ရတပတ်တော်တပတ်တော်ဆိုရင်အမှန်ဘယ်လိုပဲပြရမလဲတပတ်သရမပရိနောက်နိုင်အဲ့ပရိသေသကလုံးပါဠိလိုဖြုတ်ပြီးတော့နောင်နိုင်လိုပဲထည့်ထားပါရဲ့တပတ်တော်တပတ်သရာမာနောင်နိုင်လိုပြရပြောနားနားလည်လားအဲ့တော့တချို့ဆရာတော်ရအတိုင်းနေပြလိုက်တာနော်အမှန်တော့သူမူရင်းအထက်ပြပါဠိလေးထည့်ထားနောင်နိုင်အတွက်ကိုပရိထည့်ပြရပေါ့သူတို့ကြတော့နောင်နိုင်အတွက်ဆိုပြီးပရိလေးထည့်ပြလိုက်တာဟုတ်ပြီလားပြောနားလည်လားအရှင်သမိတ်နောက်မှာဆိုလို့ရှိရင်ပရသရာပါမယ်ရှင်သမိတ်နောက်မှာဆိုရင်ဘာပါမယ်ပရသရာပါမယ်ဒီနားမှာကနောက်ကနေအေကလိုက်တဲ့ခါကျတော့နိုင်လို့ပြရတာပရနဲ့အေနဲ့ပေါင်းလိုက်တော့ပရိလို့ပြရဟုတ်ပြီလားပြောနားလည်လားပရိနောက်နိုင်လို့အလုံးပြရတာလူရင်းကရှေ့အတွက်မှတ်ခိုင်းတာတော့ဒုသာနော်ရှင်းသမိတ်ပါရင်ရှင်းသမိတ်ကမှဘာသာလေးပါမယ်ပရသာလေးပါမယ်ပြန်ပြောမယ်ရှင်းသမိတ်ပါရှင်းသမိတ်နောက်ကဘာလေးထည့်ပြရမယ်ပရသာထည့်ပြရမယ်ဟုတ်ပြီလားဘာထည့်ပြရမလဲပရသရာဘာလို့ပြရမလဲခင်ဗျာခင်ဗျာဟုတ်ပြီလားဒီမှာကျတော့ပရကိုဘယ်နဲ့သွားကြရတာဆိုတော့အိနဲ့သွားကြရတာဟုတ်ပြီလားပရိပရိဘယ်နိုင်နောင်နိုင်ပြီးတော့နဘက်
လေးရကျန်တာကိုဘာလို့မဲကျန်တာကိုပစ္စည်းလို့မဲပစ္စည်းရတစ်လုံးလို့ဆိုဟောဒီပစ္စည်းရနှလုံးထက်ဆိုရင်